Cadê ele, Gini? Esse bar do ar, né? Mano, eu... Tá? Ligaria. Ó.来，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 
ဲ့မဲ့ပူပူပေါ့အမ်သူကဟောနှစ်လသားလောက်နဲ့စမယ်အခုဆိုတနည်း6လ9လောက်လို့ရှိဆက်တာခွေးချစ်တက်တာလိစ္ဆန်လေးချစ်တက်တာဟိုလိုရတာသူ့ငွေကြေးတဲ့အကြောင်းလေးပြောပြပြလို့ပါအဲကျွန်တော်ကရင်းတော့ဟိုလိုပေါ့နော်တိစ္ဆန်လေးဆိုတနာတယ်ကျွန်တော်ကြည့်လာထားတယ်အစာကြီးပါကြီးကျွေးတယ်ပေါ့ဟိုကိုယ်တိုင်းမွေးရလောက်အထိမချစ်ဘူးပေါ့နော်အဲ့သူစမွေးတော့အဲ့လိုတငယ်ချင်းတွေကသူတို့လည်းမွေးနေရဆိုတော့ကိုယ်လည်းချစ်တော့ကြတော့သူတို့ကစားရင်ငါလည်းမွေးမယ်ကောင်းလားမသိဘူးဆိုပြီးတော့သွားဝယ်ပြီးတော့အဆောင်ကအဲ့လိုသူတို့အနံ့နေမခံနိုင်ဘူးမခံနိုင်တော့ဟိုဖမ်းမိပြီးစားမရသူ့ဝယ်လာပြီးနှစ်ရက်လောက်ကစားမရသူ့နံ့နေနေဆိုတော့အဲ့နောက်မှကျတော့အဖြစ်ဖြစ်ချစ်သွားတယ်ဟိုအဆောင်ကကျတော့လည်းဟိုအဲ့ကိုအိရာထဲမှာမထားတော့ဘူးသူအိမ်လေးနဲ့သူ့ဘာသူပဲထားတာဒါပေမဲ့နောက်မှကျတော့သူအဆင်ပြေလို့ပဲနေကိုယ်လည်းချစ်ပြီးဆိုတော့အဲ့အခါဒီတူနဲ့တကားကြီးပြောပြီးတော့ဒါအဖို့ရအောင်ဟုတ်ကျောင်းဘာသာတော့ဘယ်လိုပုံစံမျိုးလေးလဲကျောင်းဘာသာတည်တည်လေးပါလောက်လောက်လေးတတော်ချစ်ဖို့ကတော့ရုပ်လေးကြာနေပဲအရန်စွာဟုတ်အန်သူအစာစားရင်လည်းတောင်းတယ်သူကအစာစားရင်တောင်းတယ်အောက်သွားရင်တောင်းတယ်ဒီလိုလေးလက်လေးနဲ့ကိုကိုပြီးရန်လှုပ်တယ်ရန်တော့ရန်လှုပ်တယ်ငင်းငဲ့အဲ့ဒါမှလည်းအချီးလေးလားအချီးရောတယ်သူလိမ့်ပါလေဗျာသူကဟုတ်ဟိုကသူရှူပေါက်ရှင်အိနာတက်ချင်အိနာရဲ့ပဲသွား။အော်။အဲ့သူကအိမ်မှာရှောက်ပြီးတော့နေရာဆောင်မှာရှောက်ပြီး။အဲ့နေရာဆောင်ရှောက်မှာသွားတော့သူသူများဟုတ်ခွေးလေးလို့။သူကလိမ့်ပါရဲ့။အပြင်သွားအရန်လိုက်ရှင်တယ်။အဲ့သူသူအကျက်ပေါ့။အဲ့ပြီးလို့ရှင်သူအိတ်ရှင်လည်းကျွန်တော်တို့ TV ကြည့်နေမရမကခေါ်ဟောင်းလာအရန်ဟောင်း။အဲ့အဲ့နေကခေါ်သွားပြန်တယ်သူလည်း။ခေါ်သွားပြန်တယ်သူအရန်လိုက်ရှင်တယ်မျက်လုံးကတနာစရာလုံးပြန်ပြီးတခါလေးစုပ်စုပ်နေတော့အဲ့ရှန်ဒီပတ်လုံးနေကခေါ်သွားလိုက်တော့တခါလေးရှူတင်နေပါရဲ့လည်းခေါ်သွားလိုက်အတချို့ shooting တွေပေါ့နေရမ်းပူရင်တော့သူလည်းမခံနိုင်ဘူးဆိုတော့သူဖျားကြောင်းလည်းဘေးနားမှာလာထိုင်တယ်သူအမူချင်းလေးတွေကဘယ်လိုမျိုးလဲချို့အလေးဆန်လေးတွေကိုတော်ဝင်လူရက်တာတော့ရှိတယ်ကြားဘူးအဲသူကျွန်တော်ရိုက်လို့ရှင်မရအော်အဲကျွန်တော်နောက်ကနေအဲ့နှိပ်ပြရတယ်ဘာလို့လို့မရတော့သူကြိုက်ပြီသူကျွန်တော်ပစ္စည်းယူကြိုက်လို့ရှင်လည်းမကြိုက်တော့ကျွန်တော်ခန်းထဲလူဝင်လို့ရှင်လည်းတိတ်မကြိုက်အော်ตัวตะคู่ไอ้ยายกู้ยี้ดิบายตู้กล้องเล็กเนี่ยฉิงไล่รู้สิตู้อเส้นไม่เปียรอฉิงเลยว่ะรู้จุยอ่ะเนี่ยซ้าตอกดีกว่าจ้ะซ้าตอกโหชิงจ๋าเราก็ได้ดิอ๋อตู้ตลอดโหจีเนี่ยซ้าตอกเลยมาเลยเจ็ดต้าออกมาโหป่องป้อเนาะยินหมดเลยไม่ซ้าป่องป่องน้องมาป่องนิดนึงเลยไม่ซ้าอูแต่คราวนี้อเต้เม็ดดิแท้ไปอ่ะเอพี่รู้สิโหอ่ะบาเลยเจ็ดเลจองยูเล่อ่ะแล้วมาอยู่ไม่ไกลอะตาเลยแล้วบารู้เลยเฮ้กล้องฉิงอยู่ไม่ยากอ๋อဘောနေမောင်ဘောနေလို့ဟမ်နောင်ပုံမှန်ပုံမှန်ဆိုနောင်ဆိုရှာရင်းနဲ့ရမ်းချက်တာမျက်နှာရောဘမောက်ခိုင်းလို့မရဆော့မလေးဆော့မလေးပချပချခိုင်းခိုင်းလာလေဆာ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 ဘာそれはな。あれ。それ。あ、すごい大事。ああ。あ、レッドビア買いに。あ、なんかもうちょっとだ。
ကသူသူ့မခေါ်ဝိုင်းနေဘောကိုရှူတင်းပြန်လာပြန်တင်းပြန်လာပြန်ဘယ်လိုမျိုးလေးကိုအကျူလာမျိုးရှိနေတာလဲအာအမောပြေနေတယ်သူကကျွန်တော်တို့အပြင်သွားလိုက်တာနဲ့ဟိုသူရန်လုတ်ပြီးတကယ်လို့တချို့ဟာရခေါ်လို့မရဆိုပြန်လာလို့ရှင်သူကြိုးတယ်ဟိုမတက်ရပြီးဟာတန်တယ်သူခြိခိုင်းတယ်ပြီးလို့ရှင်ရန်နေလို့တယ်ပတ်ပြီးဟောင်းလာအဲ့ဒါသူကျင်သူအပြင်သွားရင်လည်းရောက်ရခံတယ်ဓာတ်ဆောင်မင်းလည်းရောက်ပါတော့ပြီးလို့ရှင်သူအောက်သွားလို့ဟိုခွေးမလေးလှက်လာလေးဟုတ်လားတွေ့လာလို့ရှင်ตุ้ยคุยมาเลยแหละไม่คันโหสุดเลยอ่ะอ่อย่างสิ่งของที่ไม้นี่จองนั้นมาอ๋อเอ้าบาบีมีจองเยอะเนี่ยอ่ะฮัลโหลฟ้าแหละเอ้าหลุดเลยเอ้ยโหดเลยทําไมย้ายเนี่ยจิเอ้าหลุดฟ้าแหละเอ้ยโหดเดี๋ยวบอกแล้วอืมบอกแล้วกว่าหน้าถ่องเลยเนี่ยตัวไอ้ไก่ท่าลุษิญนาเลยสุดแล้วหลุดไปနားလေပေါ့ပြောနားလေပြောရနားလေဖျောင်းထိုင်ဆိုလဲရတယ်လာခဲ့ဆိုလဲရတွတ်မုံသွားစားဆိုလဲရတွိုက်ချီဆိုလဲအဲ့ကင်မရှိတော့မရအောင်ခက်ကမရှိမရဘာမှခိုင်းမရဘာပါရှာနေအောင်ပေါ့ဒူလာကိုတော့ဘောင်တော့ဒီကအပေါ်ရတယ်ပေါ့အပေါ်ရတယ်အထီးကျန်တဲ့အခါတခါလေးအတယောက်တည်းရှိနေတဲ့အခါတခါလေးမူလို့ရှင်အကြည့်ကွဲနေတဲ့အခါပေါ့နော်အဲ့သူနဲ့စကားပြောပြီးငိုနေအော်အဲခါလေးကျွန်တော်သူနာလို့ပြည်သူပြင်ဒီလိုလက်လေးနေတာဒီပါးကိုနမ်းပြီးအဲ့လိုရက်ပြရတယ်သူနှစ်တိတ်သူနာလို့ကျွန်တော်ငိုနေရတော့သူတတ်မထွက်ဘူးအော်ဘေးနားလေးရတယ်ခေါင်းလေးလည်းဟိုထိုးဒီထိုးလိုက်အဲ့လိုလုပ်ပြီးတခါလေးကျွန်တော်ခံစားနေရတာပေါ့ငုံချက်နေတဲ့အခါပေါ့အဲ့လိုအရက်တောက်လို့ရှိရင်အဲ့သူနဲ့ရင်ဖွင့်လို့ရှိရင်အကူကမသိကျွန်တော်ကဗီဒီယိုရိုက်ပေးတာအော်အမလေးကမှရှက်ထားတယ်သူကလည်းအရင်တိတယ်တိတယ်ဟဲ့ဘာလို့လဲเออเดี๋ยวๆนะๆๆสวาไลต์สวาไม่สวาอู้สุดเนาะสวาเออสวาเปียเลยเฮ้ยอบุอบุยาดิยาฮะแล้วซูราอเปลี่ยนตัวจะจะไม่หนียุงเปลี่ยนเนี่ยไอ้เหรอไลต์โดไลต์ชินเลยพี่ไม่ขอเองเลยแม่นๆเนี่ยไอ้อะก็ซูเลยจนาจนตะปุ่ยย้ายชินเลยบาขอเองเลยอ่ะติชาไม่หนีพี่รอあ。あ、無理。ラボ、ラボ、ラボ、ラボ。あ。あ。バルマ。よ、さんよね。啊好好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 好ตัวเงี้ยยิงมาทาเลยเตียนอ่ะเหรอบลาวดิตั้วนี่มาบลาวดิล้วนอ่ะตัวล้วนเนี่ยไอ้มาตะๆบาลงนี่แล้วไม่ดีกูอะสิมัดปีบ้ามาบ่พ้องซะๆไม่ได้บ้าหรออะจังตึกมวยรอดิตะกองด่าปฐมอุนันท์ๆซุอะกูจะรอหัวอเมรุลาน่ะซออเมญญมานี่น่ะซ่อเนาะตรุกัดป่ะแต่แม้จนเอาไปกัดตาอะกูอ่ะขี้ตั้วซออะกูกูกัดเลยอ๋ออะกูจะทะชิงลงตูเนี่ยซ่อเนี่ยล่ะหูยงอ่ะเปลี่ยนน่ะแหละติชากิ้วใส่ยังกิ้วใส่ล่ะซอแกดาดาจองนี่ส่งมาบิแกเลิกเสื้อสกานี่เดียวไปบ่าวดาดาจองนี่ส่งมานี่ดิบ่ชิดจ่ายเลยคือดาพี่สมมาตินแล้วดาเจ้าฝั่งนี่ชิดจ่ายเลยสอดาเจซุขึ้นมาเลยลูกอ๋อเจ้าเราชิดไปแล้วด้วยปูไปแล้วเจซุขึ้นมาเลยพี่แล้วชิดได้เปยได้จริงเลยเจ้ามาชันตาจะบ่าวดิเจ้าสตองไปไล่ไปครับ